တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးဆိုင်ရာသဘောတူစာချုပ်NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒါလက်နက်ကိုင်အဖွဲ့အစည်း EAO 9 ဝင်နဲ့စစ်ကောင်စီလက်အောက်ခံအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC နဲ့တွဲဆုံဆွေးနွေးသွားမှာဖြစ်ပါတယ်စစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုအပြည့်ရဲ့ 9 ဝဲဖြစ်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLA-PC Democracy အကျိုးပြုကရင်တပ်မတော် DKBA လာဟုဒီမိုကရက်တစ်အစည်းအရုံး LDU နဲ့ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO တို့အတူတူတက်ရောက်ဖို့ရှိနေတာပါဒီဆွေးနွေးပွဲမှာ အပြည့်ရဲ့ 9 ဘွဲ့ကအလုံးပါဝင်တဲ့ငြိမ်းချမ်းရေးဆွေးနွေးမှုအခင်းအကျင်းတရက်ပေါ်ပေါက်ရေးငြိမ်းချမ်းရေးလုပ်ငန်းစဉ်ပြန်လည်စတင်နိုင်ရေးဖက်ဒရယ်အခြေခံမှုကိစ္စရပ်တွေအရက်သားတွေကာကွယ်ပေးရေးဆိုင်ရာကိစ္စရပ်တွေကိုတင်ပြဆွေးနွေးသွားဖို့ရှိတယ်လို့သိရပါတယ်အခုလိုတွေ့ဆုံဖို့ထိုင်းနိုင်ငံချင်းမိုင်မြို့မှာပြီးခဲ့တဲ့မေလ 18ရက်နေ့ကနေ17ရက်နေ့အထိနှစ်ရက်တာပြုလုပ်ခဲ့တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒါလက်နက်ကိုင်ဒေါ်လန်ရေးအဖွဲ့ခုနှစ်ဖွဲ့ရဲ့ထိပ်သီးခေါင်းဆောင်မျက်နှာစုံညီအစည်းအဝေးမှာဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်စစ်တပ်အာဏာသိမ်းယူထားတဲ့ 2021ခုနှစ်ဧပြီလ9လမှာစစ်ခေါင်းဆောင်မင်းအောင်လှိုင်ဖိတ်ခေါ်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုအပြည့်ရထိုးထားတဲ့ EAO ခုနှစ်ဖွဲ့နဲ့အပြည့်ရမထိုးထားတဲ့ EAO သုံးဖွဲ့တို့၄ချိန်ထက်မနည်းတက်ရောက်ဆွေးနွေးထားကြတာပါ ပြီးခဲ့တဲ့ဇွန်လ3ရက်နေ့မှာလေတရုတ်ရဲ့ဂျောင်းဝင်ညှိနှိုင်းပေးမှုအရစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့အာဏာသိမ်းနှစ်နှစ်ကျော်အတွင်းပထမဆုံးအကြိမ်ဖြစ်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းလာမြို့မှာတွေ့ဆုံခဲ့ကြပေမယ့်ဆွေးနွေးမဲ့အကြောင်းအရာပေါ်နှစ်ဖက်ညှိနှိုင်းမှုမပြေလည်ခဲ့တာကြောင့်ဆွေးနွေးပွဲပြတ်ခဲ့ရပါတယ်စစ်ကောင်စီရဲ့ငြိမ်းချမ်
အပြည့်ရခုနှစ်ဖွဲ့ရဲ့အလို့သဘောဆွေးနွေးညှိနှိုင်းရေးအဖွဲ့နယ်လေပြီးခဲ့တဲ့မတ်လ26ရက်နေ့ကနေ့နှစ်ဆက်9ရက်နေ့အထိနှစ်ရက်တာပထမဆုံးအကြိမ်အလို့သဘောတွေ့ဆုံဆွေးနွေးခဲ့ပါသေးတယ်စစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့အဆိုပါအပြည့်ရအဖွဲ့များမှာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU-KNLA-PC ပို့အမျိုးသားလွတ်မြောက်ရေးဖွဲ့ PNLO မွန်ပြည်သက်ပါတီ NMSV နဲ့လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့ဖြစ်ပါတယ်လက်ရှိမှာ ကရင်အမျိုးသားအစည်းအရုံး KNU ချင်းအမျိုးသားတပ်ဦး CNF ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS နဲ့မွန်ပြည်သက်ပါတီ NMSV တို့ဟာ NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကင်တော်လှန်ရေးအဖွဲ့အစည်း10ဖွဲ့နဲ့ဖွဲ့စည်းထားတဲ့ ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPST အဖွဲ့ဝင်အဖြစ်ကနေနှုတ်ထွက်ကပူးပေါင်းအဖွဲ့အဖြစ်ယက်တည်နေကြောင်းသိရပါဗျာ။